ကိုယ့်ရဲ့လုံခြုံရေးအတွက်ကိုကိုရိုင်းသာပြန်လဲခုခံကာကွယ်ရမယ့်ခေတ်ကြီးရောက်နေပြီလို့ပြောရလောက်ကျမတို့ဟာနေစဉ်နဲ့အမျှအန္တရာယ်သားကောင်တွေရဲ့ပြစ်မှတ်မဖြစ်စေဖို့သွားသတိလားသတိနဲ့ရုန်းကန်လှုပ်ရှားနေကြရပါတယ်။မြောက်ဘက်အလောက်ကပြန်လာတဲ့အချိန်ပဲဖြစ်ဖြစ်တယောက်တည်းခီးသွားတဲ့အခါမျိုးတွေမှာကြုံတွေ့နေရတဲ့အကြမ်းဖက်မှုတွေအန္တရာယ်ပြုမှုတွေကကလေးငယ်အမျိုးသမီးတွေကိုသာပြစ်မှတ်ထားနေုံမကသူတို့ကိုပြန်လဲခုခံနိုင်စွမ်းမရှိတော့ဘူးလို့ယူဆရတဲ့အခြေအနေမျိုးတွေမှာသတိလက်လွတ်ဖြစ်နေတဲ့သူတွေကိုလည်းရံပြူတာမျိုးမြင်တွေ့လာနေရပါတယ်။ပြိသက်တွေအနေနဲ့ရုတ်တရက်ဆိုသလိုလူတစ်ယောက်ကကိုယ့်ရဲ့ရှေ့ကပိတ်ရပ်ပြီးရံပြူတော့မယ်ဆိုရင်ဘယ်လိုတုံ့ပြန်မိလိမ့်မလဲ။လူပြတ်တဲ့လမ်းပေါ်မှာအကူအညီတောင်းလို့မရတဲ့အခါကိုကိုယ်တိုင်ပဲခုခံကာကွယ်ရတော့မှာပါ။ဒီတော့အနေနဲ့သားကောင်တွေရဲ့အရန်ကလွတ်မြောက်ဖို့အတွက်ဘယ်လိုခုခံတိုက်ခိုက်ရမလဲ။ဘယ်လိုရှောင်ရှားရမလဲ။ဘယ်လိုသတိထားရမလဲဆိုတာနဲ့ပတ်သက်ပြီးလူတိုင်းသိထားတင်တာလေးတွေကိုဝေမျှပေးခြင်းပါတယ်။သတိရှိရှိသွားလာပါ။လူသွားလူလာပြတ်တဲ့လမ်းပေါ်မှာကိုနဲ့အတူလိုက်ပါလာတဲ့လူတူဦးတယောက်ဒါမှမဟုတ်မတင်ကားစရာလူအုပ်စုတွေပါလာခဲ့ရင်သူတို့မျက်နှာမမီလောက်တဲ့အထီကိုကြည့်လိုက်ပါကြောက်ရွံ့နေသလိုခေါင်းငုံပြီးရှောင်ပြေးနေတာမျိုးမလုပ်သင့်ပဲသူတို့မျက်နှာကိုမှတ်မိတယ်ဆိုတဲ့ပုံစံနဲ့နေဖို့လိုပါတယ်အန္တရာယ်သားကောင်အများစုဟာသူတို့ဝတ်ပုံစားပုံပုံပန်းတရံတွေကိုလူတွေအမြင်မှာမမှတ်မိစေချင်ကြပါဘူးဒီတော့ကိုနောက်ပါလာတဲ့သူကိုတတိရှိရှိစောင့်မကြည့်ပဲဖုန်းသုံးနေတာအတွေးလွန်နေတာမျိုးဖြစ်နေရင်တော့အန္တရာယ်သားကောင်အတွက်အခွင့်ကောင်ဖြစ်သွားပါလိမ့်မယ်။ဒါကြောင့်တယောက်တည်းလမ်းလျှောက်တဲ့အခါမှာကိုယ့်ရဲ့ဘေးပတ်ဝန်းကျင်ကိုအမြဲစူးစမ်းပြီးသတိရှိရှိသွားလာဖို့လိုပါတယ်။စပရေးဘူးဒါမှမဟုတ်မြေယုတ်ကောင်ဘူးစောင့်ထားပါ။တကယ်လို့သင်ကတယောက်တည်းခီးသွွားလေးရှိသူဒါမှမဟုတ်ညဘက်တွေမှာတယောက်တည်းအလုတ်ကနောက်ကျမှအိမ်ပြန်ရလေးရှိသူဆိုရင်တော့အိတ်ထဲမှာခုခံလို့ရမယ့်ပစ္စည်းတစ်ခုခုစောင့်ထားနိုင်ပါတယ်။စပရေးဘူးဒါမှမဟုတ်မြေယုတ်ကောင်မှုန့်လို့လို့အလွယ်တကူခုခံနိုင်မယ့်ပစ္စည်းတွေကိုအိတ်ထဲအမြဲစောင့်ထားလိုက်ပါ။ကိုယ်ခန့်ဆွမ်းအားထုတ်သုံးဖို့အတွက်မတက်နိုင်တဲ့အခါဒီနီလန်းကတင့်ကိုအန်ဒီရဲ့သားကောင်ရဲ့လက်ကလွန်မြောက်စေမှာပါ။အိမ်နဲ့အမြဲအဆက်အသွယ်ရှိနေပါစေ။တယောက်တည်းအိမ်ပြန်ချိန်တွေဆိုရင်ဘယ်ရောက်နေပြီပြန်လာနေပြီဆိုတဲ့အကြောင်းကိုအိမ်ကမိသားစုဝင်တွေကိုဖုန်းဆက်အသိပေးပါ။ဖြစ်နိုင်ရင်တင့်ရဲ့တည်နေရာကိုခြေရာခံနိုင်မဲ့ location application တွေကိုထည့်ထားလို့ရပါတယ်။အလွယ်ဆုံးနီလန်းကတော့ကျမတို့နေစဉ်အသုံးပြုနေတဲ့ Messenger application ကနေအိမ်သူအိမ်သားဒါမှမဟုတ်ယုံကြည်စိတ်ချရတဲ့တငယ်ချင်းတယောက်ယောက်စီကို share live location ပို့ထားနိုင်ပါတယ်။ကားမှတ်တိုင်မှာတယောက်တည်းကားဆောင်နေတဲ့အချိန်မှာသတင်းတယောက်ယောက်ကကို့အနာချင်းကပ်လာပြီဆိုတာနဲ့အိမ်ပြန်လာနေပြီမှတ်တိုင်မှာကားဆောင်နေပြီဆိုတဲ့အကြောင်းကိုဘေးလူတွေကြားလောက်မဲ့အထိအင်္ဂါမိသားစုဝင်တွေထံကိုဖုန်းဆက်ပြီးပြောပြလိုက်ပါ။ပြန်လည်ခုခံတိုက်ခိုက်ပါ။တခါတည်းရင်ယောက်ျားလေးနဲ့မိန်းကလေးအားချင်းမမျှဘူးဆိုပေမဲ့ဘလို့မှမတက်နိုင်တဲ့အခြေအနေမျိုးကိုကြုံလာပြီးဆိုရင်တော့ပြန်လဲခုခံတိုက်ခိုက်ဖို့လိုပါပြီ။အထူးသဖြင့်ဒရောင်စစ်နဲ့ဒူးကိုအသုံးပြုပြီးတော့ခုခံနိုင်ပါတယ်။အနောက်ဘက်ကနေတိုက်ဖက်ပြီးတိုက်ခိုက်ခံလာရရင်ဒရောင်စစ်နဲ့တိုက်ပါ။အရှိကနေပိတ်ရပြီးတိုက်ခိုက်တော့မယ်ဆိုရင်ဒူးကိုအသုံးပြုပြီးတော့ပြန်လဲတိုက်ခိုက်ပါ။ပြီးရင်တော့လွတ်ရာကိုပြေးပြီးတော့အော်ဟစ်အကူအညီတောင်းလိုက်ပါ။ CCTV ရှိရသို့ပြေးဝင်ပါအန္တရာယ်ပြုမဲ့သူတယောက်ယောက်နောက်ကလိုက်လာတဲ့အချိန်မှာညဘက်အကူအညီတောင်းဖို့လူတွေပြတ်နေမယ်။အိမ်တကားတွေပိတ်ထားတဲ့ဆိုရင်တော့ CCTV ရှိရာနေရာကိုပြေးဝင်ပြီးဖုန်းဆက်အကူအညီတောင်းနိုင်ပါတယ်။ဥပမာအားဖြင့် ATM ဆက်ခန်းတွေမှာဆိုရင်24နာရီ CCTV တက်ထားတဲ့အတွက်တင်းအတွက်လုံခြုံတယ်လို့ဆိုရပါမယ်။ CCTV ရှိရာကိုကြည့်ပြီးအော်ဟစ်အကူအညီတောင်းဟန်ပြုလုပ်ပါ။ရန်ပြုမဲ့သူကိုလည်းအထဲဝင်လာတာနဲ့ CCTV သက်သေရှိရဲဆိုတဲ့အကြောင်းအရေးအယောင်ပြပြီးတော့ချိန်ချလို့ရပါတယ်။ဒီလိုဆိုရင်တဲ့ကိုအန်ဒီရဲ့ပြုမဲ့သူကလည်းရံပြုဖို့တွန်းဆုတ်သွားပါလိမ့်မယ်။ဒါဆိုရင်ဖုန်းဆက်အကူအညီတောင်းဖို့အနည်းငယ်လောက်အချိန်ဆွဲထားနိုင်ပါလိမ့်မယ်။အိမ်မှာတယောက်တည်းရှိချိန်ရံပြုခံရရင်အိမ်မှာတင်းတယောက်တည်းရှိနေတဲ့အချိန်သင်းတစ်ယောက်ရောက်လာပြီးရံပြုတော့မယ်ဆိုရင်မိဖို့ခံတဲ့ကိုပြေဝင်လိုက်ပါ။မိဖို့ခံတဲ့မှာရှိတဲ့အထားခရင်၊ချက်ပွေ၊ငရုတ်ကောင်းမှု၊ငရုတ်သီးမှုစတာတွေကရံသူကိုပြန်လဲခုခံဖို့အထောက်အကူပြုပါလိမ့်မယ်။တယောက်တည်းဓာတ်လီကစီးတဲ့အခါဓာတ်လီကတယောက်တည်းစီးခဲ့တဲ့အချိန်ကလည်းလူတိုင်းသတိထားရမယ့်အချိန်ပါပဲကိုစီးနေတဲ့ဓာတ်လီကတဲ့ကိုမူမမှန်တဲ့သူတယောက်ယောက်ဝင်လာပြီဆိုတာနဲ့ဓာတ်လီကနှစ်ဘက်တွေကိုအကုန်သာနှိပ်ပစ်လိုက်ပါကိုသွားကျင်တဲ့အထက်ကိုဓာတ်ရိုက်မသွားတော့ဘဲနဲ့နှစ်ဘက်အကုန်နှိပ်ထားတာကြောင့်ရောက်တဲ့အထက်တိုင်းတကားပွင့်နေမှာဖြစ်တဲ့အတွက်ရန်သူအနေနဲ့တင့်ကိုရန်ပြူဖို့မလွယ်ကူတော့ပါဘူးတတန်းတတရှိမဲ့ဖနက်ကိုစီးပါတယောက်တည်းခီးသွားရင်ပဲဖြစ်ဖြစ်တင်ကညဆိုင်အလုတ်စင်းသူတယောက်ဆိုရင်တော့တက်တောင်းတက်တာဖြစ်စေမဲ့ဖက်ကိုရွေးချဲတင်ပါတယ်။အရေးတစ်ခုခုကြုံလာတဲ့အခါမှာလွတ်လွတ်လပ်လပ်နဲ့ပြေးလွှားလို့ရမယ့်ပုံပေါ်ပါပါဖက်နဲ့မှအဆင်ပြေပါလိမ့်မယ်။
တယောက်တည်းတက္ကစီစီးတဲ့အခါအထူးသဖြင့်ညဘက်တယောက်တည်းတက္ကစီစီးတဲ့အခါမှာကားပေါ်မတက်ခင်ကားနှစ်ဘက်ကိုဓာတ်ပုံရိုက်လိုက်တာပဲဖြစ်ဖြစ်ကားနှစ်ဘက်ကိုမှတ်ထားပြီးမှကားပေါ်တက်လိုက်ပါကားထဲရောက်တဲ့အခါမှာလည်းမိသားစုတငယ်ချင်းတယောက်ယောက်စီကိုဖုန်းဆက်ပြီးကားနှစ်ဘက်ဘလောက်ကားဖာရောင်ကိုစီးပြီးတော့အိမ်ပြန်လာနေပြီဆိုတဲ့အကြောင်းကိုကားဒရိုင်ဘာကြားအောင်ပြောပေးပါဒီလိုဆိုရင်တော့တင်းကိုရံမပြူရဲတော့ပါဘူးတဲ့တွင်အနေနဲ့အခုပြောပြပေးသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးအခုညီအထောက်ပံ့တစ်ခုခုဖြစ်စေလိုက်မယ်လို့မျှော်လင့်ပါတယ်။နောက်ထပ်ဘုသူတရားစီပြီးပရိသတ်တွေအတွက်အကျိုးပြုစေတဲ့အကြောင်းအရာတွေကိုလည်းတင်ဆက်ပေးသွားမှာဖြစ်လို့မြန်မာပလက်ဖောင်းမီဒီယာမှာအစီအစဉ်ကောင်းတွေကိုဆက်လက်ဆောင်မြှော်ကြည့်ရှုပေးဖို့ကိုလည်းဖိတ်ခေါ်လိုက်ပါတယ်။